ဒီနေ့တင်ကြားဖို့ချပေးမယ်သင်ကန်းစာ14မှာအသုံးလိုတဲ့ပုံလေးကိုဦးစင်းဖိဖိုကောင်းကုပူတိုတင်တဲ့ post ကကွန်မန့်မှာအမှတ်ပေးထားပါတယ်။ဦးစင်းရေးသားထုတ်ဝေမဲ့ Photoshop စာအုပ်ထဲမှာအခွေပါပါမယ်။အဲ့ဒီအခွေထဲမှာဗီဒီယိုလေးလည်းပါမယ်။လိုအပ်တဲ့သင်ကန်းစာပုံလေးလည်းပါပါလိမ့်မယ်။ Photoshop စာအုပ်ဖွင့်မယ်။ Find ရဲ့ဝင်မယ်။ Open ရဲ့ဝင်ပါမယ်။ဒီမှာအသုံးလိုလေဒီပုံလေးနှစ်ပုံဦးစင်း select မှတ်လိုက်ပြီပေါ့နော်။ select မှတ်လိုက်ပြီ open ကိုဖွင့်လိုက်ပါမယ်။ဒီမှာကြည့်ပါ။ဒါပုံ2ပေါ့နော်။ဒီမှာပုံ1ပုံ1ကအယောင်လေးကနည်းနည်းလေးပိုပြီးဆူဆူပြပြဖြစ်တယ်ပုံ2ရဲ့အယောင်ကမှိန်တတိန်ဖြစ်တယ်အဲ့တော့ဦးဇင်းတို့ပုံ2ကိုဒီပုံ1ကအယောင်တိုင်းဆူဆူပြပြဖြစ်ချင်တယ်ပေါ့တပုံရဲ့အယောင်တိုင်းနောက်တပုံဆက်ပြီးတော့ချိန်ကျင်တာပေါ့နော်အဲ့လိုချိန်ကျင်ဘယ်လိုလုပ်မလဲဆိုရင်ပုံ2ကိုဖွင့်ထားမယ်ပုံ2ကိုဖွင့်ပြီးတော့ကျင်ဦးဇင်းတို့ image ထဲဝင်မယ် adjustment ထဲဝင်မယ်အောက်မှာ match color ဆိုတာရှိနော်တစ်ချက် click လိုက်ပါဒီမှာ match color dialog box လေးပေါ်လာပြီနော်ဒီမှာလောလောဆယ် name လို့ဖြစ်နေနော်ဒီအယောင်ကိုတခြားကြည့်နေတယ်ဒီမှာနည်းနည်းမှိန်တတိန်လေးဒီမှာ name ကဝင်လဲပြောမပုံဝန်းကိုယူလိုက်မယ်နှစ်ခုပုံကြည့်တာနော်ဟောအယောင်ကနည်းနည်းလေးပို့ပြီးတော့တောက်လာပါပြီ okay ကိုနှိပ်လိုက်ပါဒီမှာပုံဝန်းကိုကြည့်တော့ပုံဝန်းရဲ့အယောင်နဲ့ပုံတူရဲ့အယောင်ကတိတ်ပြီးတော့မကွာတော့ပါဘူးအဲ့လိုတပုံရဲ့အယောင်တိုင်းအခြားတပုံကိုအယောင်ချိန်လို့ရပါတယ်ဒါလေးဦးစင်းနှိပ်လိုက်မယ်ကိုကကြိုက်ပြီဆိုတော့ yes ပုံတော့မကြိုက်ဘူးဆိုတော့ no ကိုနှိပ်လိုက်ပါဦးစင်းတို့ Photoshop မှာပုံတွေအများကြီးပြင်ဆင်မယ်ဆိုလို့ရှိရင်တပုံကိုစိတ်ကြိုက်ပြင်ဆင်ပြီးရင်ကြံတဲ့ပုံတွေကိုအဲ့ဒီအပြင်ဆင်တိုင်းဆက်ပြီးအလိုလျောက်ဒီ Photoshop software ကိုပြင်ဆင်ခိုင်းလို့ရတယ်ပေါ့နော်အဲ့လိုပြင်ဆင်ခိုင်းတာကိုအရှင်သွင်းတယ်လို့ခေါ်ပါတယ်အရှင်သွင်းတဲ့နည်းကိုဦးစင်းရှင်းပြပါမယ်ဒီတပုံဦးစင်းအရှင်သွင်းနေတယ်ဆိုရင် window ထဲဝင်ပါ window ထဲကလည်းအရှင်ဘောက်ကိုခေါ်ရမယ်နော်ဒီမှာအရှင်ဆိုတာလေးကိုတစ်ချက် click လိုက်ပါမယ်ဒီမှာအရှင်ဘောက်ကလေးပေါ်လာရယ်နော်အဲ့ဒါဦးစင်းဒီမှာတစ်ချက် click လိုက်ပါမယ် click လိုက်ဒီမှာ new set မှာကိုကြိုက်တဲ့အမည်ပေးပေါ့နော်ဦးစင်က WDYT လို့ပေးလိုက်မယ် white technology youtube ပေါ့နော်ကျပ်ပြီး okay နှိပ်လိုက်ပါမယ်ဒီမှာ folder လေးအစ်တစ်ခုစောင့်နေပြီနော်ဒီဘက်ထပ်ပြီးအရှင်ဘောက်ကိုထပ်ကုန်မယ်ဒီမှာ new action ဆိုပေါ့နော်ဒီမှာ name မှာကြာလို့ကြိုက်တဲ့အမည်ပေးပါဦးစင်းလို့0011လို့ပေးလိုက်မယ်ဒီအောက်မှာ set မှာ wdyd ဆိုကနဦးစင်းတို့ပေးထားတဲ့အမည်ပေါ့နော်ကဲဒီဘက်က record နဲ့စလို့မှတ်ပါပြီကြည့်ပါတော့မှာအနီအောင်လေးဖြစ်နေနော်အနီအောင်ဆိုတာသူစတင်မှတ်နေပါပြီကဲဒီပုံဦးစင်းတို့အယောင်လေးချိန်ရမယ်အရင်ဆုံးဒီပုံကိုအလင်းမောင်ချိန်မယ်အလင်းမောင်ချိန်ဖို့အတွက် keyboard ကနေ control key နဲ့ m key ကိုတွန်းနေလိုက်ပါ record shortcut နှိပ်လိုက်ပါနော်ဒီဘက်ကဦးဇင်းတို့အလင်းမောင်ကိုကြိုက်သလိုချိန်လို့ရပါတယ်မှာကြည့်ပါပုံလေးကအဲဒီမှာနည်းနည်းလေးဒီလိုလေးမှောင်လို့ရှင်ပို့လို့လှမှာပေါ့နော်ဒီနေ့ထားပြီး okay အတပုံပေါ့နော်တစ်ချက်ဒီမှာမှတ်သွားပြီနောက်တစ်ခါဒီလိုဆို control နဲ့ b ကိုတွန်းနေလိုက်မယ်အဲဒီမှာ color balance ချိန်နေတယ်ပေါ့နော်အဲဒီမှာချိန်ကိုယ့်ဘက်ကိုကြိုက်သလိုလေးချိန်ပါကိုကြိုက်တဲ့အနေထားပေါ့နော်ကဲဦးဇင်းဒီနေ့ထားကြိုက်ပေါ့နော်ကြိုက်လို့ချိန်ဦးဇင်း okay ကိုနှိပ်လိုက်ပါမယ်ဟောဒီမှာ color balance ဆိုဒီမှာနှစ်ချက်မှတ်သွားပြီနော်ဒီပုံလေးကိုစစ်မယ်မစစ်ခင်ဦးစင်းခဏအရင်ပြောပြပါမယ်ဒါလေးကိုခဏအောက်ကိုပိတ်ထားလိုက်မယ်နော် this pc ထဲဝင်မယ် data file ထဲမှာဦးစင်းတိမ့်ထားလိုက် file ပေါ့နော် define နေဆိုတော့ဦးစင်းအရင်ကသူ့ကိုအရင် folder လေးတစ်ခုနှစ်ခုစောင့်မယ်နော်မှာ new ကိုဝင်မှာ new ကနေဒီမှာကြာလို့ချင်းဒါကို o n o l d o ဆိုတဲ့စောင့်လိုက်မယ်နော်ဒါကိုပိတ်ချင်တဲ့အမည်ပေးလို့ရပါတယ်ဦးစင်းလောလောကူပိတ်ချင်တာပေးထား new ကနေပြဦးစင်းဒီမှာ folder အစ်စောင့်မယ် folder ဒီမှာကြာလို့ချင်းNEW new လို့ရတယ်နော်အဲဒါဆိုရင် O နဲ့ new ပေါ့နော်ဟုတ်ပြီဒီတရားဥစ္စာတို့ဒီပုံကျန်လဲ၄ပုံပေါ့နော်ဒီတပုံကလက်ရှိပြင်းနေစေမလို့ဒီတပုံချန်လိုက်နော်ဒီကျန်လဲ၄ပုံကိုဥစဉ် control h နဲ့ဒါအကုန်လုံးကပ်ပြူလိုက်မယ်နော် O ထဲမှာ control v ဆိုအကုန်လုံး paste လုပ်လိုက်ပြီနော်ဟုတ်ပြီဒီမှာပြန်သွားကြည့်မယ်နော်အဲဒီမှာတပုံမဲ့ကျန်တော့တယ်ရပါပြီဒါကိုပိတ်လိုက်တော့မယ် Photoshop software ပြန်ဖွင့်မယ်ကဲဒီပုံကခုနှစ်ချက်ပြီးသွားတယ်เนาะဒီကအဖြူမဲဒီအလင်းမောင်ချိန်လာရဲ့နောက်က color balance တွင်းလာရဲ့เนาะကဲဒီပုံပုံထပ်စစ်မယ် find ရဲ့ဝင်မယ် find ရဲ့နေပြီးတော့ဥစဉ်တို့ sit အထက်ထပ်လုပ်ဝင်မယ် sit အထက်မှာဥစဉ်တို့ဒီဘယ်နယူးထဲမှာသွားစစ်မယ်เนาะနယူးကို double click နှိပ်လိုက်မယ်ဒီမှာနယူးထဲမှာ find ရလို့ဥစဉ်မပြောင်းလို့အောက်က find type ကိုဘာဖောင်ပြောင်းမလဲပေါ့เนาะ format ကိုဥစဉ်တို့လည်းဒီတိုင်းပဲ jpeg ပဲထားလိုက်ပါမယ်ကဲ save လိုက်ပြီ okay နေလဲမနော်အော်ဒီမှာဒါဆိုဒီမှာဒီမှာကြည့်ပါ save ဆိုပြီးနောက်တစ်ချက်တိုးသွားရယ်နော်ဒါကိုဦးဇင်းတို့ဒီဟာကိုဦးဇင်းတို့မှတ်လိုက်ပါလို့မယ်ဒီဘက်က save ကို check click လိုက်ပါဒါဆိုရင်ဒီဟာကိုအကုန်လုံးမှတ်ပြီးသွားရယ်နော်ဒါတော့ခဏဟိုသွားကြည့်လိုက်မယ်နော် file ထဲမှာအဲဒီမှာ new ထဲမှာဒီမှာတပုံရလာပြီနော်အဲဒါ o ထဲမှာဒါငကိုပုံလေးပေါ့နော်ထားပါဒါကိုပြန်ပိတ်လိုက်တော့မယ် project software ပြန်ဖွင့်ကြည့်မယ်ကြံလန့်ပုံတွေဒီအတိုင်း save ပြီးပြင်ဆင်ပါပေါ့နော်အဲ့ဒီပြင်ဆင်ဖို့အတွက်find ရဲ့ဝင်ပါ find ရဲ့တော့ automate ထဲဝင်ပါ automate ရဲ့နံပါတ်တွေမှာ batch ဆိုရှိရနော် patch batch အဲ့တော့တစ်ချက် click လိုက်ပါဒီမှာ batch ထဲရတော့ပုံလေးပေါ်လာနော်အပေါ် play မှာဒီမှာ set မှာ wdyd ဦးဇင်းတို့ပေးထားအမည်ပေါ့နော် action မှာ0011ဒါဦးဇင်းတို့ပေးထားတဲ့အမည်တွေပါ
ဟုတ်ပြီဒီမှာအာဦးဇင်းတို့ဖူတာလိုက်လောက်ချင်တာဆိုတော့ဒီမှာဖူတာကိုယူထားမှာเนาะပုံချင်းဆိုပုံပေါ့เนาะဒီက trash မှာကိုယူချင်တာကြီးမှာတစ်ချက်ကလည်းเนาะအဲဦးဇင်း this pc တွေကဦးဇင်းဟာဒီ device ထဲမှာထားလာဒီကိုတစ်ချက်ကလည်းမဲ့အဲ14တဲ့ဝင်လိုက်မဲ့14တဲ့ဦးဇင်းကဒီ o ဆိုတဲ့ file ကိုတစ်ချက်ကလည်းမเนาะ okay နှိပ်လိုက်ပါမယ်ပုံဟောင်းနေပေါ့เนาะ okay နှိပ်လိုက်ပြီเนาะဒီမှာသူ့ဘာသူပုံလေး auto ပြင်းပေးပါလားဟုတ်နော်ပုံလေးအားလုံးကိုသူပြင်ပြီးသွားပါပြီ။နောက်ခဏလေးပြေးလိုက်မယ်နော်။အဲဒီကခုနကတော့ final မှာဥစဉ်ပြန်ဝင်ကြည့်မယ်။ကြည့်ပါဦးမနယူးမှာပုံလေးအကုန်လုံးသူလုတ်ပြီးတာနော်။ဒါပြန်ပြင်ပြီးစားတွေပါ။အိုးမှာကြည့်ပါ။အိုးကဆိုနည်းနည်းမှိန်တတင်ဖြစ်နေနော်။အဲဒါအဲ့ဒီလိုပုံလေးအများကြီးကိုတစ်ခါတည်းပြင်လို့ရပါတယ်။ကဲဒီနောက်တစ်ခါဥစဉ်ရှင်းပြချင်တာကတခါဒီဥစဉ်တို့ Facebook မှာတွေ့မိပါတယ်360ပုံလေးပေါ့နော်ဟိုဘက်ဆွဲကြည့်ကြည့်ဒီဘက်ဆွဲကြည့်ကြည့်မြင်ငွေရှိပုံလေးရှိပါတယ်အဲ့ဒီဟာလေးလောက်တဲ့နေရှင်းပြပြပါမယ် find ရဲ့ဝင်မယ် find ရဲ့နေလဲပြီးတော့ automate ကိုဝင်ပါမယ် automate ကနေလဲပြီးတော့အောက်မှာ proto mask ဆိုရှင်နော်အဲ့တော့ check လိုက်ပါမယ်ဒီမှာ proto mask တန်လောဘောက်တွေပေါ့နော်ဒီမှာ auto ယူထားမယ်ဒီမှာ use မှာဥစဉ်တို့ folder လိုက်သုံးမှာဆို folder ပေါ့နော် browse မှာဥစဉ်တို့ခုနကပုံသွားရွေးမှာပေါ့နော် this PC ကိုယူမယ် this PC တွေကနေလဲပြီးတော့ဒါကိုသိမ့်ထားနေနေရာသွားယူမှာပေါ့ဒီ device ဒီ device တွေက14တွေကဥစဉ်ကဒီ new ဟုတ် check လဲမနော်ဒါဥစဉ် new ပုံသစ်တွေပေါ့နော်အဲ့ပုံသစ်တွေ okay နှိပ်လိုက်ပါမယ်ဒါပုံသစ်တွေအကုန်ရောက်ကုန်ပြီနော်အကုန်ရောက်ပြီဆိုလို့ရှိရင်ဒီမှာ okay နှိပ်လိုက်ပါခဏဆောင်နေလိုက်ပါမပုံသစ်တွေအားလုံးသူမြင်ငွေ့ရှိပုံကြီးလုတ်ပေးပါလိမ့်မယ်။ဟောဒီမှာပုံရပါပြီ။တောက်စလို့မလို့ချင်းဆိုဒီကနံပါတ် check ကလေးဒီမှာ close test group ကိုတစ်ချက်လိုက်ပြီးတော့ဖြောက်ပလိုက်မနော်။ဒီမှာပုံရှိရပြီ။ဒီမှာ layer မပေါ်သေးဘူး။ layer ဘောက်ဖော်မယ်။ window ကနေလဲပြီးတော့ layer တစ်ချက်လိုက်ပါမယ်။ဟောဒီမှာ layer တွေပေါ့နော်။ဒီမှာဒီပုံတွေအားလုံးဒီမှာရောက်နေပါပြီ။တောက်စလို့ဒါဆိုရင်ဒီတိုင်းကနေဘက်မှာပိုးနေနော်။ပိုးနေတဲ့အသားလေးဥစဉ်ဖြတ်ပါမယ်။ဒီမှာ cropping 2ကိုတစ်ချက်ကလိုက်မယ်။ cropping 2ကနံပါတ်ကဥစဉ်တို့ဒီမှာ low လဲပိုင်းကိုဒီမှာ low တလောက်ဆွဲလိုက်ပါနော်။ကြိုက်ပြီဆိုလို့ရှိရင် enter ခေါ်လိုက်ပါ the cropping 2နဲ့ဒါအကုန်လုံးဖြတ်ပြီးပါပြီเนาะဟုတ်ပြီဒီအပေါ်မှာဦးဇင်းတို့ဒီမှာနောက်ခံလေးကလိုးနေတယ်เนาะဒီနောက်ခံလေးကနည်းနည်းလိုးနေဒီမှာဆိုရင်နည်းနည်းလိုးတယ်ဒီမှာ cropping 2နဲ့ထပ်ဖြတ်လိုက်မှာเนาะအဲဒီမှာ enter ခေါ်လိုက်ဒီနောက်ခံလေးကိုဦးဇင်းတို့တိန်တက်ကလေးထပ်ထည့်မှာเนาะအရင်ဦးဇင်းတို့ new layer ကို check ခေါ်လိုက်မှာเนาะဒီမှာ layer တက်ကလေးတစ်ချက်ရောက်လိုက်မှာเนาะအဲ့ဒီအချိန်မှာဒီဘက်ကနေလဲပြီးတော့ဦးဇင်းတို့ဒီမှာ gradient 2ကိုယူထားကလေးရဒီဘက်ကဟာကိုဦးဇင်းတို့ဒီမှာ foreground background အရင်ပြောင်းမယ် foreground ကိုဘာအောင်ပြောင်းမလဲဆိုရင်ဒီအပေါ်အရင်အောင်လေးယူခြင်းကြ foreground ဒီမှာအရင်အောင်တစ်ချက်ထားရမယ် okay ပြေးလိုက်မယ်နော်ဒီ background ကိုလည်းအရင်ပြောင်းမယ် background ကိုဒီအောက်ကအရင်လေးပေါ့နော်တစ်ချက်လိုက်မယ် okay foreground ကအရင်ရင် background ကအရင်ပြော့နော်ဟုတ်ဒီဘက်က gradient ကိုဦးဇင်းတို့ရွေးပြီးသားဒီဘက်မှာလည်းဦးဇင်းတို့ဒီမှာကြည့်ပါ gradient မှာဒီမှာဦးဇင်းတို့ခုနလောက်ထားတဲ့ဟာလေးအပေါ်ကအရင်ရင်အောက်ကအရင်ပြော့ပေါ့နော်ဒီဘက်ကဥစဉ်နောက်ခံပုံကိုဥစဉ်တော့ထည့်မှာပေါ့နော်နောက်ခံပုံထည့်မှာဆိုတော့ကိုအရင်ပြောကြဒီနောက်ခံပုံကိုကဘယ်လောက်လောက်အထိပဲထည့်ချင်တာလဲထည့်ချင်တာကိုအရင်ဆက်လက်မှတ်လိုက်ပေါ့နော်မမှတ်ဖက်ထားလိုက်ထည့်ရရပါတယ်ဥစဉ်ဆက်လက်မှတ်ပြီးတော့ထည့်လိုက်မယ်နော်အဲအရင်ဆက်လက်မှတ်လိုက်ပြီးဒီလောက်လောက်ကလေးပဲဥစဉ်ကထည့်ချင်တာပေါ့နော်အဲဆက်လက်ကလေးကိုရွှေ့ပေါ့ကဲခုနကတော့ဥစဉ်တော့ဟို gradient 2ကိုပြန်ယူမယ် gradient 2ကိုယူမယ်နော်ယူပြီးတော့ဒီအပွားတွေပေါ့ဥစဉ်တော့မြင်းလေးတစ်ချောင်းဆွဲလိုက်ဟောနောက်ခံမှာဒီမှာအရင်ဝင်သွားပြီနော်close the knock and bone ကအရင်ရှိ့ကိုရအောင်နော် control d ဆို select ကိုဖြောက်လိုက်ဒါဒီဘက် layer ကိုဥစဉ်လို့ဆွဲလိုက်ရပါတယ်အပေါ်က layer အောက်ကိုလည်းပြန်ဆွဲလိုက်ဒီမှာကြည့်ပါ knock ခံအရင်နဲ့ဒီအပေါ်ကငကိုပုံအရင်နဲ့ကတသားတည်းမကြသေးဘူးနော်အဲ့တော့ဒီ layer နှစ်ခုကိုတသားတည်းကြတယ်တသားတည်းကြရင်ဒီဘက်က layer လေးအကုန်လုံး select မှတ်လိုက်ပါတပုံအစောက် check လိမ့်မယ် shift ကိုနှိပ်မယ်အောက်ဆုံးနောက်ဆုံး layer ကို check လိုက်မယ်ဒါအကုန် select ဝင်ပါတယ်နော် select ဝင်သွားခြင်းဥစဉ် edit ထဲဝင်မယ်အတတိယနေလဲပြီးတော့ဒီမှာ auto balance layer ဆိုရှင်တော့အဲ့ဒါကို check လိုက်ပါဒီမှာ auto balance layer เนาะဒါမှမဟုတ် okay နေလဲပါခဏဆောင်းလိုက်เนาะဟောဒီမှာကြည့်ပါ layer တွေကသူ့မှန်သူ auto ပေါင်းသွားတယ်ဒီမှာတသားတည်းကျသွားပါပြီဒီတိုင်းဥစဉ်လို့ဒီပုံလေးအားလုံးတစ်ခါတည်းတစ်ပေါင်းနဲ့လုပ်ပြန်เนาะတစ်ပေါင်းနဲ့ key လွတ်လွတ်ကူကူ keyboard ကနေ control နဲ့ e ကိုတွက်နေလိုက်ပါမယ်ဒါ layer လေးအကုန်လုံးပေါင်းသွားပါပြီအဲ့ဒါဆိုရင်ဦးဇင်းတို့မြင်ငွင်းရှိပုံလေးရပါပြီဒီနေ့သင်ခန်းစာကိုတော့ဒီမှာပဲနားလိုက်ပါမယ်နောက်နေ့ကျမှသင်ခန်းစာအစ်ကိုဆက်လက်သင်ပြပေးပါမယ်